1985ပေါ့နော်အဲ့ဒီခုနှစ်ကတချမ်းလေးဆိုအရင်တတိယတယ်အဲ့တော့မန္တလေးမှာဆိုတော့လေအဲ့မှာအကအလားအရင်ကြီးမှုတွေအများကြီးရှိတော့လေအဲ့လိုမျိုးဖြစ်စေချင်တယ်လေဂျန်ဘိုးကကအမှုပညာအရာကအရန်ကိုအောင်မြင်တယ်အမှုပညာရတာလည်းမြောက်တယ်ပြီးတော့တချင်းရောဟလာတရုတ်ဆောင်တွေရောအကုန်လုံးတချင်းလည်းများတာကိုတချင်းလည်းအကုန်လုံးကိုပေါက်တာပေါ့နော်အဲ့တော့အကုန်လုံးဘစ်စုံကောင်းသွားတာလေအဲ့မဆက်လို့ဆိုရင်ချင်းချင်းပြတ်မဆက်အဲ့ကမှာပထမဆုံးကျတဲ့ကားဆိုတိတ်တန်သေးမှုဆောင်တက်ပေါ့လေဒါပေမဲ့ကားအရန်ကောင်းတာဆိုမဆက်လို့ကအကုန်လုံးမျောပါသွားပြီးတော့ကိုယ်နဲ့တော့မရပါဘူးပေါ့နော်ပုတ်ဖီလင်းဖြစ်တာပေါ့မဆက်တချမ်းမှုနဲ့စားဆိုတာအေးမဆက်လို့ဟိုရိုက်ခဲ့တဲ့1985ပေါ့နော်အဲ့ဒီခုနှစ်ကတချမ်းလေးဆိုအရင်တတိယတယ်အဲ့တော့မန္တလေးမှာဆိုတော့လေအဲ့မှာအကအလားအရင်ကြီးမှုတွေအများကြီးရှိတော့လေအဲ့လိုမျိုးဖြစ်စေချင်တယ်လေချစ်ချစ်ပြောမဆက်တိတ်တော့မလဲဘူးလဲတာနဲတယ်ဘာသာမဆက်ရောက်တိုင်းအိမ်မန္တန်ပေါ်မှာကိုကဖြောဖြေးရေးနဲ့ဖြစ်နေတော့လေအများနဲ့ကနေရတယ်ဆင်းပြောကတာလေဘလောက်များလဲဆိုအကြံမတစ်ချက်တော့မအလို့မရအောင်နောက်မှကိုအရန်လိုက်ကြရတာလေအဲနွေဦးကဗျာအဲ့ဒါလေးပဲမဆက်ရတာလေဟုတ်ကဲ့ကတာများနေတာလေအင်းဆိုရတာလည်းကတာများဟုတ်တယ်ဒီနှစ်တိုင်းရောကတာအခုဒီဥပညာတန်တန်းဥနှစ်ပေါင်း30ကျော်ပေါ့နော်ဟိုနှစ်တိုင်းရောကတာကြံလို့အများနဲ့ကတာအဲနှစ်ပေါင်း30ကျော်ပြီပေါ့နော်မဆက်မကတာကို၄၅နှစ်ပဲရှိတယ်။တော်တော်များများကရတယ်နှစ်တိုင်။အေးဒီကုတ္တကတင်တာတော့မဟုတ်ဘူးပေါ့နော်။ဒါဆိုမဆက်ကအခြေခံကနည်းနည်းပါးပါးကတ်တက်တယ်လေ။ဟိုစီဝါနားလဲခါကြတော့တကြံတစ်ချင်ကတော့လက်ကလေးပဲပြောင်းသွားဟိုခြေကတော့တိတ်မပြောင်းဖြစ်ဘူးပေါ့နော်။အဲ့လိုလွယ်ပါလေတကြံတချင်းလေစီဝန်းသားလေဆိုကားလာရမ်းလွယ်တယ်နိတက်တက်တခုတကဆရာနဲ့တင်တာတော့ပါလို့မရှိဘူးပေါ့မရှိဘူးမဆက်အငိတ်တော့တင်တယ်ပေါ့နော်အငိတ်ကတော့ဒီချင်းဝါဆံမတော်ဦးညီနဲ့မဆက်တင်လာများတယ်ဟုတ်အရင်တော့အိမ်မှာအဖေကစက်ထောက်ပူတာလေအဲ့တော့မင်းသမီးကိုတွေ့ဘူးဇက်တိုက်တယ်ပါလားတွေ့ဘူးနေရဆိုတာလေတိတ်စိန်ပေါ့နော်အဲတကြံမိုးရိုက်တော့မဆက်ရနေတဲ့အတွေ့တခုပဲတင်လို့အဆင်ပြေသွားပေါ့ကျံဘိုးကကအမှုပညာအရာကအရန်ကိုအောင်မြင်တယ်အမှုပညာရတာလည်းမြောက်တယ်ပြီးတော့တချင်းရောဟလာတရုတ်ဆောင်တွေရောအကုန်လုံးတချင်းလည်းများတာကိုတချင်းလည်းအကုန်လုံးကိုပေါက်တာပေါ့နော်အဲ့တော့အကုန်လုံးဘစ်စုံကောင်းသွားတာလေဒါမဆက်လို့ဆိုရင်ချင်းချင်းပြတ်မဆက်အဲ့ကမှာပထမဆုံးကျတဲ့ကားဆိုတိတ်တန်သေးမှုဆောင်တက်ပေါ့လေဒါပေမဲ့ကားအရန်ကောင်းတာဆိုမဆက်လို့ကအကုန်လုံးမျောပါသွားပြီးတော့ကိုယ်နဲ့တော့မရပါဘူးပေါ့နော်ဟုတ်ဒိန်းတွေကတိတ်ခွင့်နဲ့တူအဲ့မှာတော့ဦးနေအောင်နဲ့အနီခင်းနန်းလို့ပေါ့နော်ဒီကူကတော့ဟုတ်တယ်အဓိကပေါ့ဟုတ်ခုသူတို့ရဲ့ဟိုရုပ်ရှင်စင်းလေးကိုတော့မှခုစိန်တီးတယ်နော်ဟို Facebook တွေမှာတွေ့ရတယ်သူတို့ကစကားပြောတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြေးလိုက်ပါကိုဟုတ်တယ်ဟုတ်တယ်အဲ့တော့ဒီလိုရောတွေ့ပြလာ online မှာတွေ့တာပေါ့တွေ့တာပါဟုတ်တယ်အခုဒီခုချိန်မှာဟောလို့ကြံကားလာရိုက်ဖို့ကန်းလိုက်မယ်ဆိုရင်နော်ဒီချိန်ရိုက်ပြမှာရိုက်ပြမှာပေါ့ဒီလိုမျိုးပုံနဲ့မဆက်လို့ကြတော့ဘယ်လိုခေါ်မလဲဟိုတကြံမို့လို့ဟိုသမိခမ်းမဟုတ်တော့အမိခမ်းဖြစ်သွားမှာပေါ့နော်ဟုတ်ရိုက်ချင်တယ်ဖြစ်ဆိုညီချင်းမှုလည်းဖော်ထုတ်တာကြားတယ်အေးတကြံကားလေကတကြံရောက်တိုင်းပြနေကြကားလေနည်းတယ်လေဖြစ်စီချင်တာပေါ့နော်ကားကိုလည်းပေါက်စီချင်တယ်ဆိုမဆက်ဟိုတည်းကဟိုအကယ်မီစင်စမ်းမှာဟိုပထောက်ကတဲ့ပထောက်ကတဲ့တကြံလားပထောက်ကတဲ့ဂီတာပထောက်ကအေးတော့ကလည်းဂီတာကြံလာဂီတာထင်တာပဲเนาะအဲ့မှာဆက်ဆက်ခန့်လိုက်တဲ့အဲဟိုပိုးဟိုလည်းပိုးမမီတာနဲ့ကောင်းတယ်တိတာအဲ့ဒီကဒီမှာမဆက်တော့လို့တချင်းနဲ့တိတ်မများဘူးပေါ့တချင်းတချင်းမများဘူးပေါ့เนาะအဲ့ဒါလည်းတချင်းဇန်လန်းလေးပဲကြည့်ရတာအရင်ချစ်စရာကောင်းတယ်ကောင်းတယ်အဲ့လိုမျိုးကားမျိုးလေးများများပေါ်ရင်တော့ပိုးကောင်းတာပေါ့ကောင်းတာပေါ့ဟုတ်ဟုတ်ဒီနေ့တချင်းရောပါစီမဆက်မန္တလေးဟိုဘူမန္တမှာပါအဲ့ဒီနေရာမှာပါအဲ့မှာပဲတို့တကြံဆိုတော့တကြံတစ်ချင်းရောက်တိုင်းတကြံမှာဟိုပျော်စရာလည်းအများကြီးလေလူတိုင်းမှာအမှတ်တရလည်းအများကြီးရှိမှာပါတကြံကဆိုကိုယ်ရွရရင်းမှုလည်းဖြစ်တကြံရောက်ရပါဖြစ်စိတ်ကလွတ်လပ်ပြီးတော့လေကြောက်ကြောက်စလာလည်းမလာကြဘူးအဲ့လိုပေါ့ပါပါလည်းဖြတ်တန်းကြတာကြတာချစ်စရာကောင်းတဲ့ရင်းမှုတစ်ခုပေါ့နော်ချစ်စေချင်တယ်ကိုယ်ရွရရင်းမှုလည်း